ဒီဗီယက်ကြည့်လို့ကောင်းလိုက်တာဘယ်ချက်ရှိပြီလဲမသိဘူးထပ်ကြည့်လိုက်အောင်မညမိုက်ဝါပြန်ပြီစိတ်ညစ်လိုက်တာညမိုက်ဝါပြီမနေ့ဖြန်ကျရင်ငါဟိုရွာတက်အောင်ပါပဲအဝတ်ဆိုင်လဲလိုက်အောင်မဟာအဝတ်ဆိုင်လဲပြီးသွားပြီဆိုတော့ငါအိတ်တော့မယ်အော်အော်ဟာမနေ့သွားပြီငါရောက်သွားရမယ်ထေးလာပြီရောက်သွားဘူးပြင်ဆင်လိုက်ပါအောင်မလေးညီဆုံးမျက်နှာလေးတက်လိုက်အောင်မယ်မျက်နှာလေးတက်အောင်မကဲမျက်နှာတက်ပြီးတော့ရေလေးချိုးမယ်ရေလေးချိုးလိုက်ပါအောင်မယ်ကဲရေလေးချိုးပြီးသွားပြီဆိုတော့ဝတ်စားရီတွက်လဲအောင်မကဲအင်ဂျီလဲပြီးသွားပြီကဲအဝတ်ထုတ်လို့လဲပြင်ပြီးသွားပြီဆိုတော့တော့မရမင်းမိခဲတော့နှုတ်ဆက်တော့မဖြစ်တော့အချိန်တော့တော့မရကဲသွားမယ်နေပြီနော်ကဲဘာမှကြည့်စပါနဲ့လမ်းမတော်စားကောင်းလိုက်တာမလေးငါကောင်လုတ်တန်နေတာအဲ့ကောင်မဆဲမိတော့တယ်ဟဲ့ငါကောင်မောင်းလို့မရမလေးတော့မမြင်တော့မဆိုမလဲမှာဘတူလေးနဲ့လာတွေ့နေမှလည်းမသိမလဲ sorry ငါတော့လိုက်နေလားမသိတော့ဘာတည်းမလိုက်လို့မြင်မောင်မ9 နိုင်ထိုးရမယ်မြင်မောင်မလမ်းချုံးမွေညာပဲလေးတော့မလေးရှည်လေးရတယ်ဟိုနားလို့ဆိုရောက်ပြီထင်မြင်သွားမှကဲရောက်ပြီလေးငါငယ်တော့စီးနေကြနေရလေလွှဲချောင်းမငါအပေါ်မှာလည်းတွတ်ထားလိုက်မယ်ကဲပေါ်တယ်မလိုက်တာဒီနေရာလေးဖွားလို့ဘယ်သွားလဲငါငယ်တော့အရန်ကြိုက်တဲ့နေရာလေးမလေး
တာဒီနေရာလေးဟိုဘက်ချန်တော့စီအောင်မဟိုဘက်ချန်မှာပကက်လေးရှိတယ်ဒီညအေးချမ်းနေရပဲရမ်းပြိုကောင်းတာပဲကေပကက်တော့နောက်မှလာစီရမယ်အရင်ဆုံးရေတော့ကူလိုက်ကအပြင်းနေပြန်ရမကူသေးပါဘူးငါဟိုနားတင်တိုင်းရှောက်သွားကြည့်လိုက်အောင်မခြေတော့ရေဆေးလိုက်အောင်မေမလေးရေကလည်းအေးနေရပဲရှုခဲလည်းအရင်လက် Happy birthday to you Happy birthday Happy birthday Happy birthday to you အနေမရေဟမ်ဘယ်သူမှခေါ်နေဟဲဖေးအမေအကိုဒီနေ့တမီးနေလားဟုတ်တာဗောညီမလေးရဲ့အချက်ကိုက surprise တက်တာလေဟေးပြလိုက်တာကဲအကုန်လုံးလားညနေကျကိတ်ခွဲမယ်နော်ဟုတ်ကိုကြီးကဲပါကြမယ်ကဲအကုန်လားကဲလာဟိုမှာထိုင်ကြမယ်ထိုင်ကြညီမလေးဒီနေ့အရန်ပျော်တာပဲဟုတ်တယ်ဖေရိုးပျော်တာပေါ့အမေလည်းပျော်ပါတော့အဲ့ဒါဆိုကိတ်ခွဲကြမလားခွဲမယ် Happy birthday to you Happy birthday to you Happy birthday to you Happy birthday ယေးပျော်လိုက်တာယေးစက်တိုင်လေးကတော့ဒီလောက်ပါပဲဒီဗီဒီယိုလေးကြည့်နေတဲ့ဒီ channel ကို subscribe လုပ်ပေးတော့ကြပါအောင်အဲ့လို bye bye